fashion design ဖန်တီးသူတယောက်အနေနဲ့သူတက်ကြွနဲ့ fashion design ပညာရပ်နဲ့မြမအရေးကိုကဘာကပို့ပြီးတော့သိစေခြင်းတလို့တစ်ချိန်တည်းမှာလည်းမြမပြည်တွင်းကပြည်သူတွေနဲ့တသားတည်းရှိနေကြောင်းအာဏာသိမ်းမှုတစ်နှစ်ကျော်လာပေမဲ့ပြည်သူတွေတွေးအေးမသွားဘူးဆိုတာကိုပြသဖို့ရည်ရွယ်ပြီးတော့သူ့ရဲ့ fashion design တွေကိုဖန်တီးခဲ့တာလို့ fashion design ပညာရှင်မတ်အင်ဂျင်ဆန်ကပြောပါတယ်မြမရိုးရချိတ်အစင်တွေကိုတုံးပြီးတော့ဖန်တီးခဲ့တဲ့သူ့ရဲ့နိုင်ငံတကာအဆင့်မီ fashion design ဝစ်စုံတွေကိုတော့ New York Fashion Week လို့ခေါ်တဲ့နာမည်ကြီး New York Fashion သတင်းပတ်အတွင်းမှာစက်တင်ဘာလ10ရက်နေ့ကပြသခဲ့တာဖြစ်ပါတယ်ဒီ show ဘွဲမှာပဲဆရာနာရှင်ကိုလက်မခံကြောင်းနဲ့မြမပြည်သူတွေအတွက်တရားမျှတမှုကိုတောင်းဆိုတဲ့စာတန်းတွေကို modelကကင်ဆောင်ပြီးတော့မြမအရေးထောက်ခံမှုပြခဲ့ကြပါတယ်ဒီ fashion show ပွဲအကြောင်းနဲ့မတ်ရင်ချင်းဆန်ရဲ့ဖန်တီးမှုတွေနဲ့ပတ်သက်လို့မခင်ဖြူတွေကဆက်သွယ်မေးမြန်းပြီးဒီသတင်းပတ်ရဲ့အမျိုးသမီးခန္ဓာမှာတင်ဆက်ထားတာရှူစားနာဆင်ပါရှင်There's a path we must choose sometime. Gotta stand up and fight sometime. ပထမဆုံးကတော့ congratulations လို့ပြောချင်ပါတယ်။အများကြီးကိုခုန်ယူပါရနော်။ကိုမြန်မာအမျိုးသမီးလူငယ်တယောက်ဒီနိုင်ငံတကာ fashion show တစ်ခုမှာတီထွင်လိုက်တဲ့ဖန်တီးလိုက်တဲ့ design လေးတွေကိုပြသခွင့်ရတယ်ဆိုတာအင်မတန်ခုန်ယူဖို့ကောင်းပါတယ်။ဒါကြောင့်လို့အဲ့ဒီအတွက် big congratulations ပါညီမငယ်။ဟုတ်ကျေးဇူးများကြီးတင်ပါတယ်မရေ။โอเคပါဆိုတော့ Mad Engine ဆန်ကဒီပြီးခဲ့တဲ့ဒီ September 10ရက်နေ့တုန်းကပေါ့เนาะဒီ New York Fashion Week မှာမြန်မာနိုင်ငံကဒီချိတ်ဒီဇိုင်းတွေကိုဟို fashion ဒီနိုင်ငံတကာအစ်စ်ပြီး fashion design မျိုးဖန်တီးပြီးတော့มาဖန်တီးခဲ့တဲ့ဝတ်စားတွေကို model တွေကဝတ်ပြီးတော့ရှောက်ပြသွားတာကြည့်ပါတယ်ဆိုတော့ဒီလိုကိုရဲ့ဒီ fashion design တွေပေါ့เนาะဒီလိုမျိုးဒီနိုင်ငံတကာပွဲတစ်ခုမှာပါလာဖို့အတွက်ဘလို့စပြီးတော့ဒီပွဲမှာရောဒီပြသခွင့်ရခဲ့တာလေဘာတွေများကြိုးပမ်းအထောက်ခဲ့ရလဲပြောပြပါအောင်ဟုတ်ကဲ့ပါမengineer ပေါ့ engineer တို့ဒီ new york fashion week ကိုစပြီးတော့ join ဖြစ်တာကတော့ဗောနော်ဒီ2019ပေါ့ဟုတ်2019မှာစပြီးတော့ join ဖြစ်တာဗောနော်ဒါပေမဲ့ engineer ကဒီ us ကိုစရောက်ခရေရဗောနော်ចောင်းတက်ခရေရလဲဒီ fashion major နဲ့ပဲတောက်လျှောက်တက်လာတယ်ပြီးတဲ့အခါကျတော့ဒီ fashion ကိုလည်းအယံဝသနာပါလုံးလို့ဗောနော်စပြီးတော့လှုပ်ဖြစ်ခဲ့တယ်အဲចောင်းလဲစတက်ဖြစ်တယ်ပြီးတော့လို့ရှိရင်ဒီဘာသာရက်ကိုပဲတည်တည်ချာချာ design မမတ်လေးလာခဲ့တယ်ဗောနော် engineer ចောင်းပြီးတဲ့အခါမှာလဲဒီလိုပဲဟိုဒီ collection လေးတွေဗောနော်စပြီးတော့လှုပ်ပြီးတဲ့အခါကျလို့ရှိရင်ဒီ brand ကိုလဲဗောနော်ကိုကဘလို့စပြီးတော့ build up လုပ်ရမလဲပေါ့เนาะဒါမျိုးလေးတွေစလေးလာခဲ့ပြီးတဲ့အခါကျတော့ဒီ show ပွဲလေးတွေစပြီးတော့ engine ဒီ present လုပ်ဖြစ်တာကကျတော့2019မှာစခဲ့တာပေါ့เนาะစခဲ့တယ်အနည်းဆုံးတော့ပေါ့เนาะ engine တစ်နှစ်ကိုတစ်ခေါက်ပေါ့เนาะတစ်နှစ်ကိုတစ်ခေါက်အဲ collection အသစ်ကလေးတွေပေါ့เนาะဒါမျိုးလေးတွေလုပ်ဖြစ်ခဲ့တယ်လုပ်ဖြစ်ခဲ့ပြီးတော့နောက်ပိုင်း engine တို့ဒီဟိုက covid တွေစဖြစ်တဲ့အခါကျတော့ပေါ့เนาะဒီလိုမျိုး show ပွဲတွေကလည်းဒီလူအများနဲ့ပေါ့เนาะသူက social events တွေလိုမျိုးဖြစ်တဲ့အခါကျတော့လူများနဲ့ဆိုတော့လေခွင့်မပြုတာတွေရောဒီချမ်းမရေးရပါတော့မလုတ်ဖြစ်ခဲ့ဘူးပေါ့เนาะမလုတ်ဖြစ်ခဲ့ပဲねဒီ covid season မှာတော့ engine တို့နာခဲ့တယ်ပေါ့အဲဒီအခုဒီနှစ်မှာကြာတော့2022မှာကြာတော့စပြီးတော့ပေါ့เนาะဒီဟို covid ကလည်းနည်းနည်းဟိုအားပြောပါပြီပေါ့เนาะဆိုတဲ့အခါကျတော့ဒီ New York Fashion Week ကလည်းသူတို့ကဒါမျိုး show ပွဲတွေကိုဒီနှစ်ကဟိုပြန်ပြီးတော့ပေါ့เนาะဟိုဖွင့်လိုက်တဲ့သဘောမျိုးပေါ့အဲ့ဒါနဲ့ engine ကဒီနှစ်မှာထပ်ပြီးတော့ join ဖြစ်တာပါမှာဟုတ်အခုပြီးခဲ့တဲ့ fashion show မှာရောကိုယ့်ရဲ့ design ဘယ်နှမျိုးလောက်ပါသွားလဲမြမချိတ်တွေနဲ့ကြည့်ပဲလဲဖန်တီးထားတာတွေ့တယ်လေဟုတ်ပါတယ်မဟုတ်ဒီ collection လေးကကြတော့ပေါ့နော်ဟို engine လဲဒီမြမပြည်အတွက်ကိုပေါ့နော်အဲဘယ်လိုခေါ်မလဲမြမပြည်အတွက်ကိုရည်စူးပြီးတော့လှုပ်လိုက်တယ်ဆိုတဲ့အခါကျတော့အခုဒီ collection လေးမှာကျတော့အားလုံးပေါင်းပေါ့နော်၈ခုပါသွားတယ် design ship မျိုးပေါ့နော်ဟုတ်ဟုတ်ပုံစံ၈ခုပါသွားတယ်အဲပြီးတော့ဒီမြန်မာပြည်အတွက်ကိုလည်းရည်စူးတာဖြစ်တဲ့အတွက် engine ဒီအချိတ်လေးတွေကိုတုံးပစ်ခဲ့တာပါမဟုတ်ပို့ပြတူကြတာကရှောက်သွားတဲ့ model တွေကဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဗောနော်အကြောင်းအရာလေးတွေကိုပါဟို sign book ခေါ်မလားဒီဟိုစာပေါ်မှာဒီအဝတ်စာပေါ်မှာစာရေးပြီးတော့ရှောက်သွားတာကိုလည်းတွေ့ရတယ်အဲ့ဒါကြတော့ကိုယ့်ရဲ့ design ထဲမှာပါတာလားဒါမှမဟုတ်ကိုကတီးတက် request လုပ်ပြီးတော့မှဒါမျိုးရှောက်ပေးပါလို့ပြောတာလားအဲ့ဒါဘယ်လိုလုပ်ဖြစ်သွားခဲ့ရလဲဆိုတာလည်းပြောပြပေးပါဦးဟုတ်ကဲ့ပါမဟုတ်အင်းအင်ဂျင်ကတော့ပထမစပြီးတော့ဗောနော်ဒီ collection လေးကိုစပြီးတော့ဖန်တီးဖို့အစဉ်းစားမိကြတယ်ဆိုကြရပါဗောနော်အင်ဂျင်ရဲ့ရည်ရွယ်ချက်ကဟိုဘာဟိုအဓိကထားပြီးတော့ဗောနော်လှုပ်ချင်တာလဲဗောအဲ့ဒါလေးကနေစပြစ်တာဗောနော်စပြစ်တော့မြန်မာပြည်
အတွက်ကိုရည်စုပြီးတော့လှုပ်တာလေးလည်းဖြစ်တယ်ပြီးရဲ့ခါကျတော့ဒီမြန်မာချိတ်အစင်လေးတွေကိုလည်းအကုန်လုံးပေါ့နော်တုံးထားတာဖြစ်တယ်ပြီးတော့အခုလက်တလုံးမှာဖြစ်နေတဲ့မြန်မာပြည်အရေးတွေကလည်းရှိရဆိုတဲ့အခါကျတော့ပေါ့နော်အင်ဂျင်ကလည်းဒီမြန်မာပြည်ဖွားတယောက်ဖြစ်တယ်ဆိုတဲ့အခါကျတော့ဒီအတွက်ကိုပေါ့နော်အင်ဂျင် speak out လုပ်ချင်တယ်ဆိုတဲ့အခါကျတော့ဒါဒီအဲ့ဒီအစီအစဉ်လေးကိုပေါ့နော်ထည့်ဖြစ်သွားတာပါမှအဲ့ဒီဟိုဒီစာလုံးလေးတွေနဲ့ပေါ့နော်စာတန်းလေးတွေနဲ့ဒီအထယ်လေးတွေဟိုပုံမှန်အားဖြင့်တော့မှရဲဟိုဘယ်လိုပြောမလဲဆိုတော့ကိုကဒီ fashion runway လေးဖြစ်တယ်ဆိုတဲ့အခါကျတော့ပေါ့နော်ဒီအဝတ်အစားလေးတွေနဲ့လည်း light ဖတ်တာမျိုးလေးတွေကိုအရင်တို့စဉ်းစားပြတဲ့အခါကျတော့ဒီဖိတ်စာပုံမှန်ပဲပေါ့နော်သူရဲ့ဒီ outfit ဆိုလို့ရှိရင်ဒီ color ဆိုလို့ရှိရင်အဲ့ဒီပိတ်စာအယောင်ပေါ်မှာပဲပေါ့နော်ဒီစာတန်းလေးတွေနဲ့ပေါ့အဓိကထားခြင်းနဲ့ကိုပြောခြင်းနဲ့ message လေးတွေကိုဟိုပါပေါ့ print လုပ်ပြီးတော့ပေါ့နော်ဟိုတွဲပြီးတော့ပေါ့ဒီ model တွေနဲ့အဲဘယ်လိုခေါ်မလဲညှိပြီးတော့ပေါ့နော်သူတို့ကလည်း engine ကတော့အဲကြိုပြီးတော့ပြောပြထားတာပေါ့နော် engine ရဲ့ဒီ inspiration ကဒါဖြစ်တယ်အဲ့ဒီတော့ဒီလိုမျိုးလေးတွေလုပ်ဖို့အစီအစဉ်ရှိတယ်ပေါ့နော်အဲ့လိုမျိုးဆိုရဲခါကျတော့ model တွေကအဓိက model တွေကပြီးတော့ production အဖွဲ့တွေကရောပေါ့နော်သူတို့တွေကအားလုံးကဘယ်လိုခေါ်မလဲ free to express ပေါ့နော်ဒါမျိုးလှုပ်ခွင့်ရှိတယ်လှုပ်လို့ရတယ်အားလုံးကလည်း welcome ဆိုတဲ့အခါကျတော့ပေါ့နော် engine တို့ဒါမျိုးလေးလှုပ်ဖြစ်သွားတာပါဟုတ်ဆိုတော့ကိုယ့်ရဲ့ဒီစိတ်ကူးရည်ရချက်ကလေးကမြန်မာအရေးကိစ္စကိုနိုင်ငံတကာသိသွားတယ်သိသွားတဲ့အပြင်ဟိုပဲအခုလိုမျိုးဂွားဝင်ပြီးတော့ကျန်တဲ့သူတွေကလည်းကိုကြီးပံ့ပိုးအားပေးတယ်ဆိုတာမျိုးပေါ့နော်မြန်မာအရေးကိုနိုင်ငံကမှလည်းထောက်ခံမှုတွေရှိနေတယ်ဆိုရယ်ပြသတဲ့သဘောမျိုးတော့ဖြစ်သွားမှချင်းတယ်မြန်မာပြည်အကြောင်းကတော့အမှန်တမ်းပြောရလို့ရှိရင်တကဘာလုံးကတော့သိနေပါပြီနော်ဒါကြီးကလေအရန်ဘယ်လိုခေါ်မလဲအရန်ကြီးကိုဟိုဘလို့ခေါ်မလဲကြီးမားတဲ့ကိစ္စရဲ့ကြီးဖြစ်တယ်ဆိုတဲ့အခါကျတော့အမှန်တမ်းပြောရရင်တကဘာလုံးကတော့တိနေပြီဒါပေမဲ့ဒီတစ်နှစ်ကျော်ပေါ့နော်ကြာသွားတဲ့အချိန်မှာပေါ့ engine တို့ဒီမြန်မာပြည်ဖွားတွေအနေနဲ့ကလည်းပေါ့နော်ဟိုသွေးမအေးဘူးဒီအတွက်ပဲခေါင်းထဲမှာရှိနေတယ်အဲဒါမျိုးလေးတွေပေါ့နော်ပြီးလို့ရှိရင်ကိုလုံနိုင်တဲ့ကိုတက်နိုင်တဲ့ဒေါင်းတနေရရပေါ့နော်ကိုလုံနိုင်တဲ့ဟိုဘက်ကနေကိုတက်နိုင်တဲ့ဘက်ကနေပေါ့နော်ကိုကဘယ်လိုခေါ်မလဲဆက်ပြီးတော့ပေါ့နော်ဟိုလုံနေရမယ်ဆိုတဲ့အခါကျတော့ဒီ message လေးကိုလည်း engine ကပေးချင်တာပေါ့နော်တစ်နှစ်ကျော်ကြာသွားပြီမဲ့လည်းသွေးမအေးဘူးအဲဒီဟိုဘယ်လိုခေါ်မလဲအမှန်တရားဘက်ကနေရက်တည်နေစေပဲပေါ့နော်ဟုတ်ဒီအဓိကတော့ဒီ message လေးပါပဲမဟုတ်ပြီးတော့ဒီဟိုပြည်တွင်းထဲကနေအဲ့လိုမျိုးပေါ့သူတို့ကိုယ်တိုင်ထုတ်ပေါ်မပြောနိုင်တဲ့လူတွေအတွက်ပေါ့နော်ဒီကိုကလည်းကိုစားပြုတ်ပြီးတော့ဒီ message လေးကိုဆက်ပြီးတော့ပေးချင်နေတာပါမဟုတ်အဲ့တော့အခုနောက်ထပ်လှုပ်ဖွဲ့နောက်ထပ်ဒီ fashion ပွဲတွေပေါ့ season ပြင်ဆင်နေတာမျိုးတွေရှိသေးလားအဲ့လိုရှိခဲ့မယ်ဆိုရင်ရောအလားတူမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဘာတွေလှုပ်ချင်တဲ့ဆန္ဒတွေရှိသေးလဲအခု engine တို့ဒီ engine ကတော့ပေါ့နော်ဒီကိုယ့်ရဲ့ဒီအခုလက်ရှိ career အတိုင်းတွားနေတာတွားနေတဲ့အခါမှာဆိုလို့ရှိရင်တော့ engine ကတစ်နှစ်ကိုအနည်းဆုံးပေါ့နော်ဒီ fashion week ပေါ့နော်ဟိုနိုင်ငံတကာအဆင့်ကြီးပေါ့ fashion week အဲ့ဒီကိုဟိုပေါ့တစ်နှစ်ကိုအနည်းဆုံးတစ်ချိန်ဘလို့ခေါ်မလဲ engine ရဲ့ collection အသစ်တွေကိုပေါ့နော်ပြဖို့အဲ့လိုမျိုးရည်ရွယ်ထားတယ် season ထားတယ်ပေါ့နော်အဲနောက်နှစ်အတွက်ကိုလည်းအခုတည်းကပေါ့စပြီးတော့ဟိုဟာဖြစ်ဟိုဘလို့ခေါ်မလဲစပြီးတော့ကြိုတင်စဉ်းစားစီစဉ်နေရတာတွေတော့ရှိနေပါပြီမဟုတ်ဘယ် inspiration ကိုပေါ့နော်အဓိကထားပြီးတော့တွားမလဲတွားမယ်ဆိုတာလေးတော့ဟို finalize တော့မလုပ်ရသေးဘူးပေါ့နော်ဟုတ်မှမြန်မာပြည်အတွက်ကိုတော့ပေါ့နော်အခုဖြစ်နေတာတွေမပြီးမချင်းပေါ့နော်ဒီဒေါ်လာရေးကြီးမအောင်မချင်းရတော့ engine တက်က engine ဘက်ကနေပြီးတော့အများနဲ့ support တွားဖို့တော့ရှိပါတယ်မဟုတ်ဟိုနိုင်ငံတကာရှူးပွဲတစ်ခုမှာကိုယ့်ရဲ့ design တွေကိုအသုံးပြုလာတဲ့အထိဝင်ရောက်ထိုးဖောက်ဖို့ဆိုတော့အားစိုက်ထုတ်မှုတွေတော့လိုအပ်မယ်လို့ထင်ပါတယ်။ဆိုတော့အဲ့လိုကြိုးပမ်းမှုကြိုးပမ်းတဲ့နေရာမှာရောအခက်အခဲရှိခဲ့သလား။ဟိုဘာအခက်အခဲရှိတယ်ဆိုရင်လည်းဘာတွေများကြော်ဖြတ်ခဲ့ရသလဲပြောပြပါအောင်။ဟုတ်မဟုတ်ဟုတ်တယ်အခက်အခဲကတော့လေတကယ်အရန်ဟွာဖြစ်တယ်အခက်အခဲကတော့အများကြီးရှိခဲ့တယ်ပေါ့နော်။အမှန်တိုင်းပြောရလို့ရှိရင် engine တို့ဒီဟို fashion ဘာသာရက်ဆိုတာဘယ်လိုခေါ်မလဲလူတော်တော်များများလဲစိတ်ဝင်စားကြတယ်ဒီဘာသာရက်ကိုလည်းဘယ်လိုခေါ်မလဲဟိုဘယ်လိုခေါ်မလဲဆိုတော့သူကလူတိုင်းပေါ့နော်လူတိုင်းကြိုက်တဲ့ဟိုဘာသာရက်မျိုးလဲဖြစ်တယ်ပြီးတဲ့အခါကျတော့ဒီ career မျိုးလဲဖြစ်တယ်ဆိုတဲ့အခါကျတော့ပြောမယ်ဆိုလို့ရှိရင်လူတွေအများကြီးကပြုံပြီးတော့တိုးကြတယ်လို့ပြောလို့ရတယ်ပေါ့နော်ပြီးကျောင်းမှာဆိုလို့ရှိရင်လည်း engine တို့ကျောင်းစားတက်ခရရဆိုလို့ရှိရင်ဥပမာ engine တို့ဒီပြည်နယ်မှာဒီမြို့မှာဒီ fashion schoolတက်တဲ့ဒီចောင်းသားတွေကြီးပဲတင်မယ်ပေါ့နော်တစ်နှစ်တစ်နှစ်ကိုအဲ့လိုမျိုးအရောက်ကထောင်ပေါင်းများစွာအဲ့လိုမျိုးပေါ့ထောင်နဲ့ချီပြီးတော့ရှိတာပေါ့နော်ရှိရဆိုတဲ့အခါကျတော့ဒီအမေရိကန်မှာဆိုလို့ရှိရင်လည်းပြည်နယ်ပေါင်းကလည်း
ဟိုဒူပြင်းနေအလိုက်ပေါ့နော်အဲ့လိုမျိုးတောက်လျှောက်ဒီမြို့ဟိုစပြီးတော့အခြေခံလိုက်တာမြို့တွေကနေစပြီးအခြေခံလိုက်ရင်တော့မှပဲပြင်းနေတွေနဲ့တွားပြီးတော့ရှင်လိုက်တဲ့အခါကျလို့ရှင်လဲအများကြီးဖြစ်သွားပြီပေါ့နော်တဘောကလေအဲ့လိုမျိုးဆိုတဲ့အခါကျတော့ဒီကြားထဲမှာပါပေါ့နော်ကိုကအခုလိုမျိုးဒီ fashion ဒီနိုင်ငံတကာအဆင့်မီရှိုးပွဲတွေမှာဝင်နိုင်မှုအတွက်ကိုပေါ့နော်စူးစမ်းလာခဲ့ရတာတွေကတော့အများကြီးပဲမှအခက်ခဲတွေကလည်းတကယ်အများကြီးရှိခဲ့တယ်ပေါ့နော်ပြီးတော့လို့ရှင်ကိုတယောက်ထဲနဲ့ပေါ့နော်ဒီ collection တစ်ခုလုံးသာလောက်ရတာဆိုတော့လေအရန်လဲဟိုတာဝန်ကြီးရယ်ပေါ့နော်အရန်လဲတာဝန်ကြီးရယ်အချိန်နဲ့အရန်ပေးရတယ်အဆဆအရာရာပေါ့နော်မှအဲ့လိုမျိုးပေါ့ဟုတ်ကဲ့ပါရှေ့လျှောက်လဲအောင်မြင်ပါစေလို့လဲဆုတောင်းပေးပါရယ်အခုလိုအချိန်ပေးပြီးဖြည့်ချားပေးတာကိုလဲကျေးဇူးအများကြီးတင်ပါတယ်เนาะဟုတ်ကျေးဇူးများကြီးတင်ပါတယ်မအင်ဂျင်ကလည်းတကယ်တွေ့ရလဲလဲရန်ဝန်တာတယ်အခုလိုမျိုးဟိုမတို့အစီအစဉ်ကနေကန့်လန့်ပြီးတော့ပေါ့နော်ဒါမျိုးလေးဟိုပြောခွင့်ရတဲ့အတွက်လဲအများကြီးဝမ်းသာပါတယ်ကျေးဇူးများကြီးတင်ပါတယ်လို့ပေါ့